idea for your family. 这看一张密码那个我那个家新的密码木我要打，你把那新的片的那个拿来呗。密码那个段那个家新的密码木的配合被盗没录，密码那个三亚这边单买几个表板的，这边密码不往三元里的第六处 C Y 中哦，分了打东的子弹西来闹掰，三元木前的这个 T P 我转。你们那个三亚这边在买几年？没跟在买多少？三里马兰那十块钱，你妈都要给他批吧嘞？这个那个也改变了，就是呢，把这西部业务，那里和南岸家印尼们那弄的，把这，他客户给给西来，所以就拿来吧嘞。他们没去那，那里就那罗，那里阿美干他们几年，阿杜杜几年拿来阿谈，就那罗医院这个罗地沟，你们那个西部业务分表个，那个就那罗医院谈的吧。但是话，伊分票多对吧？对，伊嘛，他们也知道个，南岸只印尼嘛，那个地方嘞。但像中国佬，中国佬，阿美加南岸佬，阿里丹南的佬，中国南岸只印尼们那个个配国人嘛嘞。你嘛，是话伊分票多对不对？六安里嘞，阿内只那库对阿比，阿里阿只皮的，两班是对呢，第四个咯。乌里前卫是真嘞，过年不对，你嘛，虽然呢，你南里吧嘞。那只阿内只个咯，只间乌里那个手跟那里嘛，六只新里阿皮的路是吧嘞？ဂျပန်နိုင်ငံဥစားမှုနဲ့ဆောင်ရွက်နေတဲ့တီလဝါ 2CY ဇုံကအောင်မြင်မှုရနေလို့အမေရိကန်ရဲ့ရင်းနှီးမြှုပ်နှံမှုတွေကိုမျှော်လင့်နိုင်တယ်လို့ဂျပန်သံတမကြီးကပြောပါတယ်။ The purpose was ဒါရောက်ရတဲ့ရည်ရွယ်ချက်ကတော့ဒီနိုင်ငံကစီးပွားရေးပါဝင်တခြားသောဖွံ့ဖြိုးတိုးတက်မှုတွေဖြစ်နေတာကိုနားလည်သဘောပေါက်အောင်လုပ်ဖို့နဲ့ဒီမှာဆက်တူလုပ်ဖို့စီးပွားရေးအခွင့်အလမ်းတွေအတွက်ပါ။ဒုတိယအချက်ကကြတော့ဒီနေရာကအမေရိကန်နိုင်ငံကကုမ္ပဏီတွေရင်းနှီးမြှုပ်နှံဖို့စိတ်ဝင်စားလာမဲ့နေရာတစ်ခုဖြစ်နေလို့ပါ။တတိယအချက်ကတော့ဂျပန်နိုင်ငံနဲ့ကမ္ဘာနှံကနှိရှေဖက်ဆက်လုပ်ငန်းတွေနဲ့အမေရိကန်နိုင်ငံကမြန်မာနိုင်ငံနဲ့ဖက်ဆက်လုပ်ငန်းတွေအတွက်မိမောင်းထိုးပြနိုင်မဲ့အခွင့်အလမ်းဖြစ်နေလို့ပါ တီလဝါအထူးစီးပွားရေးဇုံအကောင်အထည်ဖော်ဖို့ကိုမြန်မာနဲ့ဂျပန်2022ခုနှစ်လောက်ကလက်မှတ်ရေးထိုးခဲ့ပါတယ်လက်ရှိပထမပိုင်းမှာနိုင်ငံတကာကုမ္ပဏီ90ကျော်လုက္ကိုင်နေပြီဒုတိယပိုင်းနဲ့တတိယပိုင်းတွေကိုဆက်ဖွဲ့မှာအတွက်ဂျပန်ကုမ္ပဏီတွေကစိတ်ဝင်စားနေကြတယ်လို့မြန်မာနိုင်ငံဆိုင်ရာဂျပန်သံအမတ်ကြီးကဆိုခဲ့ပါတယ်။မြစီမမီဒီယာကနေတင်ဆက်နေတဲ့နိုင်ငံရေး၊စီးပွားရေး၊လူမှုရေးစတဲ့ပြည်တွင်းသတင်းတွေကို SMS ကနေနိုင်စင်ရယူနိုင်ပါပြီ။ Telinor Sync အသုံးပြုသူတွေအတွက်6611ကို SMIZ on လို့ပေးပို့ရယူလိုက်ပါ။